ဒီကနေ့မှာတော့ပရိသတ်ကြီးကိုတင်ဆက်ပေးချင်တာတွေကတော့စာတက်ပေတဲ့ဆိုတာဘွဲရအတန်းပညာနဲ့မဆိုင်ဘူးလို့ပြောလိုက်တဲ့အာဇာနည်အကြောင်းကိုတင်ဆက်ပေးချင်ပါတယ်။အသက်ပါဝါကောင်းကောင်းကိုပိုင်ဆိုင်ထားပြီးပရိသတ်တွေချစ်ခင်ရတဲ့ဝါရဲဆိုလိုကြီးအာဇာနည်ကတော့ပုံမှန်905ကကြီးနဲ့တရားစွဲဆိုခံရကမိသားစုနဲ့အတူဘေးကင်းရာကိုတင်းရှောင်နေရတာဖြစ်ပါတယ်။ထပ်ပြေးတင်းရှောင်နေရပေမဲ့ဒီမိုကရေစီအတွက်လှုံ့ဆော်မှုတိုင်းကိုတနိုင်တဲ့ဘက်ကနေတာဝန်ယူထမ်းဆောင်နေတာကိုလည်းတွေ့နေရပါတယ်။အမှန်တရားဘက်တော်သားတအုပ်ဖြစ်တဲ့အစိုးရအာဇာနည်ဟာခိုင်မာတဲ့စိတ်ဓာတ်နဲ့ပြည်သူတွေဘက်မှာအမြင်ရှိတာကြောင့်ပြည်သက်တွေပုံမှန်ချစ်ခင်အားပေးနေရတာပါ။အာဇာနည်ကစာတက်ပေတက်ဆိုတာတွေကတော့အတန်းပညာနဲ့မဆိုင်ဘူးလို့ပြည်သက်တွေကိုရှင်းပြထားပါတယ်။အစိုးရအာဇာနည်ဟာဒီကနေ့မှာတော့အလိုက်ကန်းစိုးမသိတဲ့သူတွေအကြောင်းကိုသူ့ရဲ့လူမှုကွန်ရက်မှာအခုလိုပဲရေးသားလာတာပါ။စာတက်ပေတက်ဆိုတာအလိုက်ကန်းစိုးမသိတာနဲ့ကြတော့ဘယ်လိုပြောရမလဲ။ဘွဲရအတန်းပညာတွေတော့ဆိုင်မယ်မထင်ဘူးထင်တယ်။ Happy Sweet December ဆိုတဲ့စာသားလေးနဲ့အတူဒီဇင်ဘာလနဲ့အစာလေးကို Happy Sweet December လို့နှုတ်ဆက်ရေးသားထားတာကိုလည်းတွေ့ရပါတယ်။သူ့ရဲ့ post အောက်မှာလည်းအစိုးရအင်းချစ်ကအတန်းပညာတက်တာနဲ့လူမှုပညာအသိပညာရှိတာနဲ့ကတော့မတူပြန်ဘူးလို့ဝင်ရောက်ထောက်ခံရေးသားထားတာကိုတွေ့ရပါတယ်။အစိုးရအာဇာနည်ရဲ့စာသားကိုပြည်သက်တွေကသဘောကျနေကြပြီးပြန်လည်ညှောင့်ဝေထားတာလည်းရှိပါသေးတယ်ရှင်။ဆက်လက်ပြီးတော့ဒက်စီလောင်မီရှော့ခံရပြီးတင်းဆောင်ခဲ့တဲ့မက်လွင်မောင်ရဲ့အမှုကတရက်ခန့်ကိုထောင်အနှစ်20ချလိုက်တဲ့ဆိုတဲ့အကြောင်းအရာလေးပါပြီးခဲ့တဲ့2020ခုနှစ်ဇန်နဝါရီလကတောင်တဘုံမြို့နယ်မှာကွာရှင်းထားတဲ့ခင်မောင်ဟောင်းကမီရှော့ကင်းလို့ခန္ဓာကိုယ်မီးလာပြီးတင်းဆောင်ခဲ့ရတဲ့အသက်23နှစ်အရွယ်မက်လွင်မောင်ရဲ့အမှုနဲ့ပတ်သက်ပြီးဒီကနေ့ဧပြီလ10ရက်မှာခင်မောင်ဟောင်းဖြစ်သူတရက်ခန့်ကိုထောင်တန်းအနှစ်20ချမှတ်ခဲ့ပါတယ်အဲဒီကာလတုန်းကမက်လွင်မာဦးဟာခန္ဓာကိုယ်ရဲ့80ရာခိုင်နှုန်းလောက်မီးလောင်ထားတဲ့ဒဏ်ရာတွေနဲ့ဆေးရုံပေါ်မှာတလာနီးပါးကျတဲ့အထိခံစားခဲ့ရပြီးနောက်ဆုံးသေဆုံးခဲ့ရတယ်လို့မိသားစုဝင်တွေကပြောပါတယ်သူတို့ကကြွားရှင်းထားပြီးဖြစ်ပေမဲ့အဲဒီညီကညီမလေးကိုရာခေါ်တဲ့ခေါ်သွားပြီးမှနောက်တနေ့အစောကြီးကမှတရားကစားဖြစ်တော့ကျွန်တော်ညီမအိတ်နေတာကိုနေ့ကိုမီးပုံရှုပ်ပဲပြောပြီးပေါဝရောက်တော့ကားရဲကဓာတ်စီကိုထုတ်ပြီးလောင်းချလိုက်တာပြီးတော့မီးပြစ်ချလိုက်တာပါမီးလောင်ပြီးချက်ချင်းမဆုံးသေးပါဘူးပကုန်းစင်းရုံအရင်ရောက်ပြီးနောက်ထပ်ရန်ကုန်စင်းရုံထပ်ရောက်ပါတယ်အဲ့နောက်ပိုင်းရက်20ကျော်လောက်ကြာမှညီမလေးကဆုံးသွားတာလို့မလွင်မောင်ရဲ့အကိုဖြစ်သူကဖြစ်ခဲ့တာလေးကိုပြောပြပါတယ်အဲ့ဒီဖြစ်စဉ်နဲ့ပတ်သက်လို့မလွင်မောင်ရဲ့ဖခင်ဖြစ်သူကိုတိုင်ကတရားလိုပြုလုပ်ပြီးကျိုးလွန်ခဲ့သူဖြစ်တဲ့ကိုဆိုးသူရာကိုကိုဆိုးကြီးကိုတရားစွဲဆိုခဲ့တာပါနှစ်နှစ်ကြာတဲ့အထိစစ်ဆေးခဲ့တဲ့တရားမှုကိုတော့ဒီကနေ့ဧပြီလ10ရက်နေ့မှာရန်ကုန်ရှိပိုင်းခရိုင်တရားရုံးကအလုံကျန်းနေထောင်တန်းအနှစ်20ချမှတ်လိုက်တယ်လို့မိသားစုဝင်တွေကပြောပါတယ်။စပြီးတော့တရားစွဲတော့ကတော့အပြင်းအထန်နာကျင်စီမှုနဲ့ဆွဲတာပါ။မိမကလေးဆုံးသွားတော့လူသက်မှုပုံမှန်300နဲ့ပြောင်းပြီးတရားစွဲပါတယ်။အခုအနှစ်20ကျတာကတော့ပြောရရင်မတန်ပါဘူး။ကျွန်တော်ညီမလေးကဆေးရုံပေါ်မှာဝေဒနာကိုအပြင်းအထန်ခံစားခဲ့ရတာဘလို့ပြောပြရမှန်းတော့မသိဘူး။ကြောကုန်းမှာမီးလောင်တဲ့အနာတွေကိုချစ်ကြတယ်ကိုယ်တော်တိုင်းသူနာကျင်ခံစားကြရတာပါ။ဒါပေမဲ့တရားသူကြီးတွေတက်ဆိုင်ရာရှိနေတွေကအကောင်းဆုံးစစ်ဆေးပေးခဲ့ပါတယ်လို့မက်လွင်မောင်ရဲ့ကိုဖြစ်သူကပြောပါတယ်။အမှုစစ်ဆေးခြင်းဟာနှစ်နှစ်အထိကြာခဲ့ရတာနဲ့ကိုဗစ်ကရောဂါအခြေအနေတွေကြောင့်ဖြစ်တယ်လို့မိသားစုတွေကပြောပါတယ်။ဆုံးမသွားခဲ့တဲ့မက်လွင်မောင်မှာတော့အသက်6နှစ်အရွယ်သမီးငယ်တဦးကျန်ရှိပြီးမက်လွင်မောင်ရဲ့အကိုဖြစ်သူကတော့ဆက်လက်ဆောင်ရှောက်ထားတယ်လို့ဆိုပါရှင့်။ဆက်လက်ပြီးတော့မြန်မာပြည်ရင်းမှာလက်နက်ပိုင်ဖွဲ့တွေကိုလက်နက်ရောင်းဖို့စီစဉ်နေတဲ့အမေရိကမှာဖမ်းခံရပြီဆိုတဲ့အကြောင်းအရာလေးပါအမေရိကန်နိုင်ငံလုံးဝေဟင်ပြည်မစ်ဆိုင်းပါဝင်တခြားလက်နက်တွေကိုဝယ်ယူဖို့နဲ့မိုးရစ်စီဝါတွေကိုအမေရိကန်နိုင်ငံအတွင်းပြန့်ချီဖို့စီစဉ်နေတဲ့ဂျပန်ယာကူဇာခိုင်းကောင်းဆောင်တအုပ်ကိုအမေရိကန်အာဏာပိုင်တွေကဖမ်းဆီးခဲ့တယ်လို့အနေကပြောတဲ့အကြောင်းရတာသင်းမှာဖော်ပြထားတာတွေ့ရပါတယ်မစ်ဆိုင်းလက်နက်တွေကိုဝယ်မှာကမြန်မာနိုင်ငံကလက်နက်ကင်အဖွဲ့တွေအတွက်လို့အမေရိကန်မူရစီဝါတိုက်ဖြတ်ရေးအရာရှိကိုပြောခဲ့လို့သူကဆိုပါတယ်လက်နက်တွေကမူရစီဝါတည်ယူပို့ဆောင်မှုကိုအကာအကွယ်ပေးဖို့ဖြစ်တယ်လို့ဆိုပါတယ်အသက်59နှစ်အရွယ်ရာကူဇာခိုင်းကောင်းဆောင်ကနယူးယောက်မြို့မှာအခုတစ်ပတ်အတည်းဖမ်းဆီးခံခဲ့ရတာဖြစ်ပြီးသူ့ကိုမူရစီဝါတင်သွင်းဖို့လက်နက်မှုတွေနဲ့အရေးယူထားတယ်လို့အစိုးရရှင်းလင်းကပြောပါတယ်ဆက်လက်ပြီးတော့အိမ်တိုင်းသိထားတဲ့ TV, Aircon, ရေခဲတက်တာတွေမှာအသုံးပြုတဲ့ safeguard အကြောင်းသိကောင်းစရာလေးတွေကိုတင်ဆက်ပေးကြပါမယ်။နိုင်ငံရဲ့နေရာဒေသအများပြားမှာ DSL မီတွေရရှိနေကြတာဖြစ်တော့အိမ်တိုင်းလူလူ DSL အသုံးဆောင်ပစ္စည်းတွေဝယ်ယူသုံးစွဲလာကြပါမယ်။အဲ့ဒီလိုလူတိုင်းလူတိုင်း DSL ပစ္စည်းတွေသုံးစွဲလာကြတဲ့အခါမှာ DSL နဲ့ပတ်သက်တဲ့ဘဟုသုတတွေအများကြီးတော့ရှိထားတယ်လို့ထင်ပါတယ်။ DSL မတည်နေတာ၊မီယာနေတော့တာ
မြန်မာနိုင်ငံမှာလျှက်စစ်ပစ္စည်းတွေကိုတင်ဆက်ပေးကြတာတွေကတော့စတက်ပင်တဲ့ဆိုတာဘွဲရအတန်းပြင်လိုက်ဖြစ်လိုက်ဖြစ်တာစားရတဲ့ကြောင့်လည်းလျှက်စစ်ပစ္စည်းတွေပျက်စီးရတတ်ပါတယ်။ဒါကြောင့်ဒီကနေ့လျှက်စစ်ပစ္စည်းတွေသုံးတဲ့အခါမှာလျှက်စစ်မီးကြောင့်မလိုအပ်ပဲပျက်စီးဆုံးရှုံးမှုတွေမရှိစေဖို့ဘဟုတ္တတအနေနဲ့စစ်ကပ်လေးတွေကြောင့်တင်ဆက်ပေးကြပါတယ်။ စစ်ကဆိုတာကတော့လျှက်စစ်ကာကွယ်စက်တမျိုးဖြစ်ပါတယ်။တချို့ကမိဖြတ်ဆက်လို့လည်းခေါ်ပါတယ်။သူတို့ကြာကြာတက်ဆင်ထားခြင်းဖြင့်ကိုယ်အသုံးပြုနေတဲ့လျှက်စစ်ပစ္စည်းကိုလျှက်စစ်မီးမတည်နေတာ၊မီးအားနှဲလွန်းတာ၊မီးအားများလွန်းတာ၊မီးခဏခဏလာလိုက်ပြက်လိုက်ဖြစ်တာတွေကြောင့်မပျက်စီးရနေအောင်တားဆီးဖြတ်တော့ကာကွယ်ပေးနိုင်ပါတယ်။စစ်ကရဲ့လုံဆောင်ချက်၃ရက်ကတော့မီးအားနှဲနေရင်ဖြတ်
Tamame, Yesin Boa, Reda Bori Suda Shibare, Eri Tamat Boa de Alon Joneso, Yashi, Tosuni Ayane, Eri Yesin Pisiga, Jesse Tabare, Taza, Tamat Boa de Jone Nye, Sifta Cap, Chat out Pisin, Jesse Pisin, the Jesse of Cape Pivare, Taza, Tamat Boa de Alon Pomonia Piazza, Yashi, Tosu Ayane. အဲ့ဒီရေစစ်ပစ္စည်းပျက်စီးတတ်ပါတယ်ဒါကြောင့်တတ်မှတ်ပွားတဲ့ပုံပုံများပြနေရင်စစ်ကကဖြတ်တောက်ပေးခြင်းဖြင့်ရေစစ်ပစ္စည်းမပျက်စီးအောင်ကာကွယ်ပေးပါတယ်မိကကူပြတ်သွားတဲ့ချက်ချင်းပြန်လာတဲ့ဒါမှမဟုတ်ခလုတ်မှာပိန်နေလိုက်တဲ့ချက်ချင်းပြန်ပွင့်လိုက်တဲ့ဆိုပါစို့အဲ့ဒီလိုအချိန်ကမျိုးမှာမိရမတင်နေမှုတွေကြောင့်ရေစစ်ပစ္စည်းတွေပျက်စီးတတ်ပါတယ်ဒါကြောင့် အဲ့ဒီအချိန်မျိုးမှာလျှက်စစ်ပစ္စည်းကိုချက်ချင်းပိုအားပြတ်ထုတ်မပေးဘဲစစ်ကကနေအချိန်ဆောင်ဆိုင်ပြီးမှပြန်လည်ပို့ထုတ်ပေးခြင်းဖြင့်ဆက်မပျက်စီးအောင်ကာကွယ်ပေးပါတယ်နောက်တစ်ခုကတော့ရေခဲတက်တာအဲကွန်နေဆိုရင်အခုပိန်ပြီးအခုချက်ချင်းပြန်ပွင့်ရင်အထဲကကွန်ပရက်ဆာမော်တာဟာချက်ချင်းမလဲပတ်နိုင်ပါဘူးဒါကြောင့်အနည်းဆုံး3မိနစ်ဆောင်ပြီးမှပြန်ပွင့်ပေးရပါတယ်အဲ့ဒီအတွက်စ
ဒီနေ့ဒီဗီဒီနဲ့ Shorter day address and are 94 over 244. Delay time 5 seconds, current 5 She gets the data garo and are 175 over 244. Delay time 5 minutes, current 5 eva. Econi dragaro and are 175 over 244. Delay time 5 minutes, current 15 eva. The two she gets the data. Econ secret diva. Delay time 5 minutes, the same. Chaching or break the naivo. Maybe we share it. We start cloning power. Any clone liga, Jatara, Namni Jobi, my Piapuna Lusui, Nathan Lujabare, Jeppy, Namni Majoti, Piapuna Lusui, Dot, Manate Demabo, Dilasoe, Liesi Pisi, those with the Nine, Belo Pisi Rigo, Secret Don Dele, Bata, Secret Dita can be those with the Resura, Dilabido, Temare, Divita to the Dele, Puma Missibo, now we be like Dapjabare.